အားလုံးပဲကျမနဲ့တူကောင်းတော့ချီးမွမ်းပြီးတော့ကျေးဇူးတင်တယ်အရောက်စီတိုင်းဒီသချင်းလေးကိုကြားပြဆိုရင်ဒုက္ခလိုက်လံပြီးကောင်းတော့ချီးမွမ်းပါကျမတို့ရဲ့ချီးမွမ်းတာဖျားရှင်ရဲ့ရှိပါမွေးကြံတော်ရှိပူဇော်တကားဖျားရှင်ကောင်းကြီးတစ်ဖန်ပြန်လဲတော့လောက်ပါစေအာမင်